ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာနေလို့တော့မကောင်းဈေးခုမှဆင်းထိုးပြီးတော့မှပြန်လာတာရည်စရာရှိလို့လာရည်တာဘလို့လဲမင်းတို့အကျန်းဖက်တောင်းချမ်းသူလက်နက်ကင်တပုံတွေ MND တွေမြောက်ရှုံးသုံးကောင်တွေဟမ်ဘာလဲအပြစ်ကတ်9ရက်လောက်တယ်မင်းတို့ဟာမင်းတို့အကျန်းဖက်တောင်းချမ်းသူလက်နက်ကင်တပုံကငါအဲ့ဒါကြောင့်မို့လို့ပြောခဲ့တာမင်းတို့ကစောက်ချောက်တည်းလို့ထွန်းမြတ်နိုင်လို့မင်းတို့ကောင်တွေအတီအန်အန်တွေရကောင်တွေမင်းတို့အကုန်လုံးစောက်ချောက်တွေမင်းတို့ကကွာယောက်ျားရင်မာကြီးတိုက်တဲ့တိုက်ပွဲကွာလူအိုသေးသေးနိုင်တဲ့လက်နက်တွေကင်ဆောင်ထားပြီးတိုက်တဲ့တိုက်ပွဲကိုကိုမနိုင်တော့တဲ့အခါကျမှတက်မတော်ကပြက်ပြက်သားသားလှုပ်တော့မယ့်အချိန်ကျမှ9ရက်လောက်ခဏနားအောင်မယ်ဆိုတော့ငါတို့ငငယ်တုန်းကဟိုတနက်ပြက်တိုင်းကစားသလိုဟိုအင်နာကျွင်းနဲ့ဝင်ပုန်းတဲ့အချိန်ရောက်ခဏနေဟိုဘွာတေးပါညာမင်းတို့ကအဲ့လိုမျိုးဖြစ်နေပြီဟမ်အဲ့တော့မင်းတို့အကြမ်းဖက်လက်နက်ကင်တောင်းကျမ်းသူတပုံတွေကအောက်တန်းစားတွေလို့မင်းတို့အခုတိုက်ပွဲတွေပေါ်ဆောင်လိုက်တဲ့မြို့တွေတိမ်ကြီးတွေကုတ်ခိုင်တွေအခုလာရှိုးတွေအပါဝင်မြန်မာနိုင်ငံမှာရှိတဲ့မြို့တွေအားလုံးမင်းတို့ပြောတဲ့9ရက်နဲ့9နှစ်နဲ့နောက်တဲ့10နှစ်နဲ့တိဆောက်လို့မရတော့ဘူးမင်းတို့ဘယ်သူမှလာတိုက်ခိုင်းတာမဟုတ်ဘူးမင်းတို့အရင်10 20ကောင်ကနေပြီးတော့မှနိုင်ငံရေးအလွဲပြောင်းမှဗမာ PDF တွေကိုဗမာ PDF တွေရဲ့တတိနဲ့တော့အုံနောက်မရှိတဲ့အတွေးအခေါ်တွေနဲ့ပူပေါင်းပြီးတော့မှဗမာလူမျိုးကတတိရှိတယ်เนาะအုံနောက်မရှိတဲ့ငပိန်းနဲ့တော်တော်များတယ်သူတို့ကိုမင်းတို့ချနေပြီးတော့မှငါတို့ဗမာကိုငါတို့အယိုးနဲ့ပြန်ခိုးခံရတဲ့ပွဲမင်းတို့ကဘာချင်းမထင်နဲ့ငါတို့လောကိုင်းမှာငါတို့နိုင်ငံအလံကိုခွေးချုံပေးထားတာငါတို့ရဲ့ဗုဒ္ဓเนาะဇေဒီတော်တွေကိုတူနဲ့တတ်ထုတ်ထားတာဖနှက်စည်းပြီးတော့အဘကာကြုံကြီးအပါဝင်တက်မတော်သားတွေအားလုံးမြန်မာနိုင်ငံအတွင်းမှာမိတင်းနေတန်ကြတဲ့တရားသောစစ်ကိုเนาะလူလားတဲ့လူတွေအားလုံးအေးချမ်းစွာနေထိုင်နေတဲ့လူတွေအားလုံးဘယ်တော့မှဒီကောင်တွေကိုမချိန်နဲ့တိုက်စရာကြီးရတိုက်အပြတ်တိုက်အဲ့ဒီ9ရက်အတွင်းမှာအဲ့လောက်ကိုင်းအခုလောက်ကိုင်းဒီနေ့ညထက်ကျဲပြပေါင်900မှပေါင်1000မှထက်ကျဲပြနားစရာအောက်ကြောင်းမဟုတ်ဘူးစစ်သားတွေစစ်တိုက်တာเนาะဘာမှအပြစ်မရှိတဲ့เนาะလက်နဲ့မကင်ထားတဲ့ပြည်သူလောက်တော့စောက်စင်မရှိတဲ့အောက်တန်းသားတွေတရေဘောကြောင်တဲ့ကောင်တွေအပြက်ချိန်ဘုံမှာတီအန်အန်နေဌာနချုပ်ကိုအေဌာနချုပ်ကိုချားတယ်ဗျာ KIA ပါရှင်ရှုပ်တယ်လောက်ကန်တော့ဒီညထက်ကျဲအဲ9ရက်အတွင်းမောင်းမွားစွာကျဲဝောင်းအောင်ကျဲပြီးရှုပ်လို့နော်အောက်တန်းသားတွေဟမ်တက်မတော်ကတကယ်လဲလှုပ်လဲလှုပ်လာကောဘာ9ရက်9ရက်ဟုတ်လားတမရောကာကွယ်ဦးစည်းချုပ်အဘကာကြုံကြီးဦးမင်းအောင်လိုင်ကိုလိမ့်မှုပြီးတော့ပြောရမှာပဲကျွန်တော်တို့တက်မတော်ကြာဆုံးသွားတဲ့တက်မတော်သားတွေအပြစ်မဲ့တဲ့ပြည်သူလူထုတွေယဟန်တန်ကရှင်လူတွေနော်အုပ်ကြီးတွေနော်ရဲတပ်ဖွဲ့ဝင်တွေတေဆုံးသွားတဲ့မိသားစုတွေကဘလို့မှခြေနဲ့နိုင်မှာမဟုတ်ဘူးအဲ့တော့ခေါင်းဆောင်ကခေါင်းဆောင်ပြီးသားတဲ့အလုပ်ကိုပဲလုပ်ပေးပါလို့ကျွန်တော်ပြည်သူလူထုကိုသာတောင်းဆိုခြင်းနဲ့အဘကာကြုံကြီးဦးမင်းအောင်လိုင် viewer မှုဘဝမှာလက်မောင်းမှာညာအိတ်စင်ကာလကဖုံးမိနေလာတောက်ခဲ့တယ်ဆိုတာအဘသိပါတယ်ဒီအတန်ပိုင်းကိုတက်မတော်ကာကွယ်ဦးစည်းချုပ်ဦးမင်းအောင်နိုင်နဲ့အန်တီဂျူဂျူလာတို့ကနားထောင်ခဲ့ပြီဆိုရင်ဒီကောင်လေးကတော်တော်ငါတို့ရဲ့အတွင်းရေးကိုသိပါလားနဲ့မှတ်ချက်ပြီးမှတော့ချိန်သေးပါတယ်အဘဗျူဟာမှုဘဝမှာတော့ကညာအိတ်စင်ကာလမှာလက်မောင်းမှာဖုံးမိနေလာတောက်ခဲ့တယ်ဆိုတာကျွန်တော်သိပြီးသားဖြစ်တယ်အဲ့တော့ကြတော့အဘကိုအဲ့လိုပဲဖုံးမိနေလာတောက်စေခြင်းနဲ့ပုံမီနေလာတောက်စေခြင်းနဲ့နိုင်ငံတော်ရဲ့အားကိုးရတဲ့နိုင်ငံခေါင်းဆောင်ဖြစ်စေခြင်းနဲ့အတွက်အဘပြက်ပြက်သားသားပဲလုပ်ပါအဘပြောခဲ့ပြီးအဘမလုပ်ရဲတာမရှိဘူးဒီအချိန်မှာအဘမလုပ်ရဲတာမရှိဘူးဆိုတဲ့ဇာတ်ကားနဲ့ညီလုပ်ကိုလုပ်ရပါတော့မယ်ကျွန်တော်တို့ပြည်သူတွေအခုလိုစစ်ပေးချောင်နေရတဲ့ပြည်သူတွေဒုက္ခအတိရောက်နေတဲ့ပြည်သူတွေကိုစားအဘခေါင်းဆောင်အဖြစ်ပြက်ပြက်သားသားရှေ့မှာဖားခင်အဖြစ်မမရက်တီပေးဖို့ပဲတောင်းဆိုပါတယ်ခင်ဗျာနော်အဲ့တော့ကြတော့ဒီတိုင်းပြည်ဒီနိုင်ငံဒီတက်မတော်ဘူးဗျာလှုပ်ချိန်တိုင်းလှုပ်ပြီးကြကြမှာအပြည့်အခက်9ရက်ရက်ဆဲမယ်လို့ပါတော့မင်းတို့တောင်းချမ်းသူလက်နက်ကင်တပုံတွေကငါတို့နှစ်တန်းသုံးတန်းចောင်းသားဘဝတုန်းကတနက်ပြည်တိုင်းကစားလို့အိမ်နာကျွင်းနဲ့ဝင်ပုံလို့ဟဲ့အောင်ခဏဆောင်အောင်ငါပုံအောင်မယ်လို့ငါဘွားတေးလို့အောင်မယ်လို့ကလေးထားတွေကွာနော်မင်းတို့လက်နက်မကင်နဲ့ငါလီးရိုလာကင်တာမင်းတို့အကြမ်းဖက်တောင်းချမ်းသူအားလုံးရိုင်းသွားရင်နားနဲ့မနာဖွားနေတာ
အဲ့တော့အကြံပေးတောင်းချမ်းသူအားလုံးမင်းတို့တပုံလေးရောမင်းတို့ကိုထောက်ခံနေတဲ့လော်ဘီခွေးမြတ်ကျော်တို့ရောငါလီးကိုလာကင်မင်းတို့တနက်မကင်နဲ့ရှင်းလားတနက်ကင်အဲ့လိုစောက်တန်မျိုးထွက်မလာနဲ့ရှင်းတယ်နော်အဲ့တော့တက်မတော်သားတွေ fighting မှာနောက်တစ်ခု900ခွန်ကြာသွားတယ်တဲ့900ခွန်ကမင်းတို့လေရင်စုပ်ပေးလိုက်တော့တက်ကခဏစုပ်ပေးလိုက်တာမင်းတို့အဲ့တက်ကွင်းတွေကိုထိုးထည့်တာအဲ့တော့အဘအဲ့900ရဲ့အတွင်းလောက်ကင်ကိုထက်ကျဲပါပါဒီနေ့ညမှာထက်ကျဲပေါင်900ကိုပေါင်1000မှာကျဲနော်ဒီကောင်တွေကရမလားဆိုပြီးတော့သွေးတို့စမ်းတာခွေးမျိုးကန်းအောင်အမြင့်ပါအပြတ်ပါထုတ်အဲ့ဒါမှတိုင်းပြည်လေအေးချမ်းသာရမယ်နိုင်ငံတော်လည်းဖွံ့ဖြိုးတိုးတက်မယ်အေးချမ်းသာနေတိုင်းနဲ့ပြည်သူလူထုလည်းကိုစည်းဝါးကိုအေးချမ်းချမ်းလုပ်ကင်ပြီးတော့မှနားပြပြခေါင်းပြပြအိပ်ရမယ်ဘဝကိုရောက်ရှိမှာဖြစ်တယ်အဲ့ဒါအဘကချုပ်ကြီးနဲ့နိုင်ငံတော်နာဇကဝင်ကြီးချုပ်ဦးဆောင်တဲ့အစိုးရမှာပဲတာဝန်ရှိတယ်အဲ့တော့သတင်းလေးတစ်ချက်ပြောပေးမယ်နော်ဒင်းလေးကတော့အကိုရဲ့လာရှိုးကိုပြတဲ့ short tight ဒုံးတွေကတန်လင်းရွာထဲမှာထားထားတယ်တဲ့မိုင်းရဲ့ဘက်ကအဲနန်ပေါင်ဘက်ကစုတ်တဲ့ကိုကန်အဖွဲတွေကအဲလာရှိုးကိုအားလုံးတိုက်မှန်တော့တဲ့ SSA အဖွဲကတော့တဲ့မိုင်းရဲ့မှာယူထားတယ်တဲ့တက်နဲ့ပေါင်းထားပြီးပြီးတဲ့ဘွားအဖွဲကတော့နန်ပေါင်မှာယူထားပြီးတဲ့ကိုကန်တွေကိုမိုင်းရဲ့ဟိုရနန်ပေါင်ကနေထွက်ခိုင်းနေပြီးတဲ့ပေါ့နော်ဒါဒီနေ့နောက်တစ်ခုကလာရှိုးအခုစင်တောင်မြို့ဆောင်လမ်းမှာယထာတန်လန်းရှိတယ်အဲ့ဒီစင်တောင်ရဲ့နောက်ကျောတောင်ထဲမှာဒီနေ့နေကင်းတော့ကတရင်ပေးတဲ့လူကတော့လှမ်းပေးတယ်နော်လှမ်းပေးတဲ့ရွာနာမည်ကိုအထက်ကတောင်းတော့သူ့ကိုဘုံဆက်တော့ဆက်သွယ်မှုဧရိယာပြင်ပဖြစ်သွားပြီအဲ့ဒီအထက်မှာတောင်းကြောမှာအင်အား900လောက်ရှိရတဲ့စင်တောင်းနောက်ကအဲ့ယထာတန်လိုင်းရဲ့အတွင်းရဲ့ရွာထဲမှာလို့ပြောတယ်ရှေးကပြက်လက်နေပြီလို့ပြောတယ်နော်အဲ့ဒါတစ်ခုနောက်တစ်ခုကချင်းပြည်နယ်ချင်းပြည်နယ်ပလန်မင်းတပ်ကိုတိုက်ဖို့ပြင်ဆင်နေကြတယ်လို့သတင်းကြားရပါတယ်တဲ့မင်းတပ်ကတော့ကလေးငယ်နဲ့အသက်ကြီးသူတွေရွှေ့နေပါပြီတဲ့ပလန်ကိုအင်အားဖြည့်တွေနဲ့ဒရုန်းကတ်20အဲ့ဒါတော့မပြောတော့နော်ချန်နယ်ပို့မယ်သတင်းကြားပြီးမပို့တာတလှကြော်နေပါပြီတဲ့ဖြစ်ခါကြမှာအသေးအံပို့ရင်မလွယ်ပါဘူးတဲ့ဒါကြောင့်မြန်မြန်ပို့စီခြင်းပါတယ်တဲ့တပ်မိသားစုကတောင်းဆိုထားပါတယ်တဲ့နော်ပြီးရင်တပိတ်ချင်းမျိုးနဲ့ဒီနေ့14ရက်နော်14ရက်9လ2024တပိတ်ချင်းမျိုးတွေချောင်းကြီးရွာเนาะမိသူစစ်များတို့ပြက်ကတ်တိုက်ခိုက်မှုတွေရန်နာပိတ်ဆို့ထားတဲ့ကြောက်ယူကြီးရွာအနီချက်ယူပင်နဲ့စင်ကုန်းတတာမှမန္တလေးဘက်အစင်းတွေငွေကျပ်တသိန်းပေးမှရင်များကုန်ခီးတဲ့ကားများမိသားစုကားများဖြတ်တန်းသွားလာခြင်းပြုသည်ဟုသိရမိုးကုတ်မိုးမိတ်တပိတ်ချင်းဘက်အတက်တွင်စင်ကူးမျိုးနဲ့ခြေတော်ပေါက်ချောင်းကြီးရွာအကြမင်းပန်တောင်အဝင်လန်းငရက်အိုင်လန်ခွဲမှာရေများကရေများကားများထံမှာကြက်တသိန်းဝင်ကြက်တသိန်းဝင်ထွက်ဖြတ်တန်းကောက်တောင်းကန်ပါသည်တဲ့ပေးဆောင်ရပြီးမှဖြတ်တန်းခွင့်ပြုကြောင်းသိရှိရပါတယ်နေ့စဉ်ဖော်ပြပါမန္တလေးတပိတ်ချင်းမိုးကုတ်မိုးမိတ်တကောင်းဗမော်အစားရှိသည့်ရေများစီးဒီတနေ့ကိုတထောင်စီးကြော်ရှိကြောင်းသိရပါတယ်တဲ့နော်14ရက်9လ2024တပိတ်ချင်းမျိုးနဲ့စင်ကူးမျိုးနဲ့မန္တလေးတိုင်းအတွင်းအမည်မျိုးစုံဖြင့်ဖွဲ့စည်းထားသောအကြမ်းဖက်တောင်းကျမ်းသူများဦးဆောင်သူများရခင်မျိုးနဲ့တိုင်းဒေသကြီးလွတ်တော်အမတ်များဖြစ်ကြောင်းသိရတယ်တဲ့မန္တလေးတိုင်းဒေသကြီးလင်းယုံအမည်ခံအဖွဲ့ဥက္ကဋ္ဌစိုးမိုးမန္တလေးတိုင်းဒေသကြီးလွတ်တော်ပြည်သူလွတ်တော်ကလက်ကြချေးရွာမှာစိုးလင်းအောင်ဘိုရဘိုရခဂျီဆိုးဇရက်ကွင်းချေးရွာမှာအုပ်စုရက်ွက်အုပ်ချုပ်ရေးမှုညီညီထွန်းတို့မှာအကြမ်းဖက်တောင်းကျမ်းသူလင်းယုံအဖွဲ့တီထောင်လျက်စက်ကြီးကောက်ရင်ကားများမှာအောင်မြင်ရေးထောက်ပံ့ကြရန်ဆိုသည့်ခေါင်းစဉ်ဖြင့်ဆောင်ရွက်နေကြောင်းချောင်းကြီးเนาะတပ်ပါတရပါတဆာအာအတံပြုတတိပေးချင်းချောက်လျက်เนาะရှိနေကြောင်းကိုသိရတယ်တဲ့နောက်တစ်ခုကတပေချင်းမျိုးနဲ့လက်ကြချေးရွာများဖြင့်ဆက်သွယ်ပူပေါင်းเนาะပူပေါင်းဆောင်ရွက်လျက်ရှိသောပြည်သူစင်များပူပေါင်းဇရက်ကွင်းလက်ကြကြောက်ယူပုံနာရွာပြောင်းရွှေ့ပြောင်းရွာရွှေ့ဤဆက်ရများမာတဲ့တက္ကကစသုံးနေနဲ့လက္ခဏာနှစ်တို့တွင်နဲ့တင်နန်းပြည်သူစစ်တင်နန်းတပ်သူများ200ခန့်ရှိသည်တေဦးသာပေးလိုအပ်ဒီမှာလက်နက်ခေရန်နှစ်အကြမ်းဖက်တောင်းကျမ်းသူများသူပြန်လက်တုံးပြန်ရင်ဆိုင်နိုင်သောလက်နက်များထုတ်ပေးစီလိုဇေလိုကြောင့်တောင်းကန်နေများသည်နှစ်ရိတ်ကစားတောင်းမှုပြက်လက်ရိတ်ကမရှိဖြစ်သောအထက်မှရောက်လာသောစစ်ပေးဆောင်9000ကျော်ဥယီအထက်ရှိနေခြင်းအပေါ်ကူညီမှုဘာတွေလိုအပ်တယ်ပြောတဲ့တင်ပြစေရာစားစေရာကျမ်းမာရေးယာယီနေထိုင်ရေးတွေလိုအပ်လည်းရှိကြောင်းသိရှိရပါတယ်တဲ့အဲ့တော့နော်မြန်မာပြည်အမြန်ဆုံးညင်းညမ်းပါစေနိုင်ငံခေါင်းဆောင်ပြည်သားတဲ့အနေနဲ့အကြမ်းဖက်တောင်းကျမ်းသူကိုအမြင့်ပြတ်ချိန်မုန်းနိုင်ပါသည်